ပြည်သူ့လွှတ်တော်ကိုယ်စားလှယ်ရဲရကော်မတီဝင်တွေရဲ့ဂျပန်နိုင်ငံလေးလာရဲ့ခရီးစဉ်မှာဂျပန်အစိုးရစီကအကူအညီတွေပေးဖို့ဂရီကဝတ်တွေရရှိခဲ့တယ်လို့အမှတ်တွေကပြောပါတယ်ဒီသတင်းကိုကိုစောစောလိုင်းပေးပို့ထားပါတယ်ရှင် ဂျပန်မြန်မာချစ်ကြည်ဂျပန်လွှတ်တော်အမတ်များအဖွဲ့ရဲ့ဖိတ်ကြားချက်နဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ရေးရာကော်မတီဝင်15ဦးတို့ဂျပန်နိုင်ငံကိုမေလ9ရက်နေ့ကရောက်ရှိလာခဲ့ပြီးဂျပန်နိုင်ငံရဲ့လူသားစွမ်းရည်မြင့်တည်ရေးနည်းပညာလမ်းမဆက်သွေးရေးနဲ့ဂျပန်လွှတ်တော်တို့ကိုလေ့လာခဲ့ကြတာဖြစ်ပါတယ်။ဒါတဲ့အချိန်မှာအဓိကအချက်ကတော့ကျွန်တော်နိုင်ငံမှာရန်ကုန်မြို့အင်
ညီမနိုင်ငံကမှာအစ်မြင့်တမိုးဟန်းကျောင်းပညာရဲ့လိုအပ်နေပုံကိုလည်းပြည်သူ့လွတ်တော်ပညာရေးမြင့်တရေးကော်မတီဥက္ကဋ္ဌဒေါက်တာတင်အောင်ကအခုလိုဆက်လက်ရှင်းပြခဲ့ပါတယ်။ရှင်းပြပညာကိုဆက်ပြီးမသိနိုင်တဲ့ကျောင်းသူကျောင်းသားကလေးတွေအတွက်ကျွန်တော်တို့နိုင်ငံမှာပဲနိုင်ငံတကာလာပြီးယင်းဤမြုံနယ်နဲ့အချိန်မှာကိုကလုပ်ငန်းကိုကျွမ်းကျွမ်းကျင်ကျင်တက်ပြီးတော့ဒီကုန်ထုတ်လုပ်အားတ
Tana Pawin, when you turn out Chune, Japan Siba, Long and Shinji, Mia never twist on Suniga. So, yeah, I think let her ma Japan Nangan in it. Kana Didi ma a talku, Pubido, Pumu Dodeo, Kuni somewhere Bemelu, Japan Nangai, when you got Yazama, Ekamido, the Yendini, Chijiwa, Yosu, Sunugayavare. ဆုံးကြီးစွာနဲ့ဒါဒယ်ဂေးရှင်းမှာပါခဲ့ပါတယ်တိုင်းနာပါတီတွေဖြစ်တဲ့ဒါ ALP ANP ပါတီရခိုင်ပါတီပေါ့ကျွန်တော်တို့နောက်ပြီးတော့ SNLD ပါတယ်နောက်တမလို့ဒါကိုယ်စားလှယ်လည်းပါပါတယ်ကျွန်တော်တို့25ရောက်အခွင့်နဲ့ပါပြီးတော့လိုက်ပါဆောင်ရွက်ခဲ့ကြပါတယ်နိုင်ငံတကာဆက်ဆံရေးကကော်မတီဝေမိကွန်းချန်ကတော့ဂျပန်ပြည်သူတွေရဲ့စီကံနဲ့လုပ်ပေါ်တာဝန်ယူမှုကိုအားကြအတူယူမိကြောင်းကိုလည်းအခုလိုရှင်းပြပြောဆိုခဲ့ပါတယ် ကျမတို့ပြည်သူတွေပေါ့နော်အချိန်တော့မနှောင်းသေးပါဘူးကျမတို့တွေဂျပန်တွေလိုမျိုးတက်ညီလက်ညီနဲ့ကျမတို့တယောက်တစ်ပေါက်မဖြစ်စေပဲမဖြစ်ဘဲနဲ့ပေါ့နော်ကျမတို့အတူတူစီးနဲ့ကမ်းနဲ့ကျမတို့လုံမယ်ဆိုရင်တော့ကျမတို့သူများနိုင်ငံတွေတိုးတက်တယ်လို့ကျမတို့လည်းတိုးတက်လိမ့်မယ်လို့ကျမတို့မျှော်လင့်ပါတယ်ကျမတို့ဂျပန်နိုင်ငံမှာတပတ်ကြာလ ీల ဆွေးနွေးကြတာတွေကိုပြည်သူ့လွတ်တော်မှာတင်